mingla ba 2023ခုဩဂုတ်လယခုတစ်ပတ်အတွင်းရရှိခဲ့တဲ့တာအပြိနေတဲ့တွင်တွေကိုတင်ဆက်သွားမှာဖြစ်ပါတယ်။မူဆေတိုက်ပွဲထဲမှာမြို့မပြည်သူ့စစ်ဖမ်းဆီးခေါ်ဆောင်ထားတဲ့ဒေသခံ၄ဦးအနက်2ဦးကိုရိုက်နှက်တပ်ဖြတ်ခဲ့ပြီးတော့3ဦးကိုပြန်လွတ်ပေးရဆိုတဲ့သတင်း။ PSLF TNA မှာမြို့ရဲစေဝါ3ဆွဲသူအပါအဝင်ပြည်မှုကျူးလွန်သူ2ဦးကိုချုံရဲစေလို့နေရပြန်လွတ်ပေးရဆိုတဲ့သတင်း။ လာရှိုမြို့နယ်မှာစစ်ကောင်စီတပ်နဲ့ TNW တို့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့လာရှိုမြို့ကနေစစ်ကိုအင်အံအများအပြားပို့ဆောင်ပေးနေတဲ့ဆိုတဲ့သတင်းတွေကိုတင်ဆက်သွားမှာဖြစ်ပါတယ်။ပြမစုံအနေနဲ့မူဆယ်တိုက်ပွဲအတွင်းမြို့မပြည်သူ့စစ်ဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့ဒေသခံ၄ဦးအနက်2ဦးကိုဖမ်းဆီးရိုက်နှက်တပ်ဖြတ်ခဲ့ပြီးတော့3ဦးကိုပြန်လွှတ်ပေးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ အောင်ပြင်တဲ့မှာတစ်စစ်ဒေသမူစေမျိုးနယ်မှာစစ်ကောင်းစီတက်တဲ့ TNV တို့တိုက်ပွဲဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာမြို့မပြည်သူစစ်ဖန်စီခေါဆောင်တွားခဲ့တဲ့ဒေသခံ၄ဦးအ ਨੇ တဦးကိုစစ်ဆေးမေးမြန်းနေစဉ်တေး송သွားခဲ့ပြီးတော့၃ဦးကိုတော့ပြင်းထန်တဲ့အများအပြားနဲ့ပြန်လှုပ်ပစ်ခဲ့တယ်လို့သိရပါတယ်ဖန်စီခေါဆောင်တွားခံရတဲ့ဒေသခံ၄ဦးကတော့ Nam Ka အုပ်စု Mindset ရွာဒေသခံဦးအိုက်မြင့်အသက်36နှစ်နဲ့ မန်ကန်ဒေတာခံတွေဖြစ်ကြတဲ့လိုမြတ်အောင်အသက်၂၂နှစ်၊ရီအောင်ဝင်း၂၄နှစ်နဲ့အိုင်မောင်ဦး၁၆နှစ်တို့ပဲဖြစ်ကြပါဗါတယ်သူတို့တွေဟာ TNA တပ်သားလိုဆွဆွဲပြီးတော့စိုင်ခေါင်ကျေးရွာမှာမြို့မပြည်သူစစ်အဖွဲ့ကဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်မရယာဖမ်းဆီးခေါ်ဆောင်သွားခံရတဲ့ဒေတာခံလေးဦးကိုညက်နာတွေကိုအဝတ်နဲ့ဆွထားပြီးတော့အစာမကြွေးဘဲနဲ့ညရဲ့တိုင်တိုင်ရိုက်နှက်ထိုးချက်ခဲ့တယ်လို့သိရပါတယ်သူတို့လေးဦးနဲ့မန်ကန်ရွာခံရီအောင်ဝင်းဆိုတဲ့သူကို အစာအငက်ထခြင်းနဲ့ရိုက်နှက်နှိပ်စက်မှုဒဏ်ကြောင့်တည်ဆုံးသွားခဲ့ပြီးတော့သူ့ရဲ့အလောင်းကိုမြည်တို့မြေပုံပြုလုပ်ခဲ့တယ်ဆိုတာကိုတော့မသိရှိရသေးပါဘူး။ပြန်လုလာတဲ့တုံးဦးကိုလည်းမျက်နှာမှာအဝတ်တွေစီးထားပြီးတော့မန်းမန်းရွာအနီးကအမှိုက်ပုံမှာလာရောက်ဆွန့်ပစ်ခဲ့တာဖြစ်ပါတဲ့။စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားတဲ့နေရာမှာဖြစ်စေတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာမှာဖြစ်စေဒေသခံပြည်သူလူထုတွေကိုအတင်းအဓမ္မဖမ်းဆီးခြင်းနှိပ်စက်တပ်ဖြတ်ခြင်းစတဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုကျူးလွန်နေပါတဲ့။ ပလောင်ပင်နယ်လူမြောက်ရစ်တဲ့ OPSLF TNAWE ရဲ့အုပ်ချုပ်ရေးဌာနကတောင်အံပင်နယ်တမဟာလေးစစ်တေသာနတ်မသူမြို့နယ်အကျဉ်းထောင်မှာပြစ်မှုကျုလူတွေတူတွေနဲ့မူရစေဝါတုံးဆွဲမှုကြောင့်အကျဉ်းစာရိတ်တာပြုတ်ပြင်းရဲစခန်းမှာထိန်းချုပ်ထားတဲ့သူခုနှစ်ဦးကိုနေရပြန်လွတ်ပေးခဲ့ပါတယ် ပြန်လှုပ်ပေးခဲ့တဲ့9ဦးထဲမှာမူရဆေးဝါးသုံးဆွဲတဲ့သူ9ဦးနဲ့ဓာတ်ထုတ်မှုကျူးလွန်တဲ့သူ2ဦးစင်ကဲခိုးမှုကျူးလွန်တဲ့သူ2ဦးပါဝင်ပါတယ်မူရဆေးဝါးသုံးဆွဲတဲ့သူ9ဦးကတော့အိုင်နောင်38နှစ်ဂျိုညုတ်53နှစ်အဝင့်90နှစ်အဆွေ32နှစ်နဲ့ရိုင်ကျိုင်း60နှစ်တို့ဖြစ်ကြပါတယ်ဓာတ်ထုတ်မှုနဲ့စင်ကဲခိုးမှုကျူးလွန်တဲ့သူတွေကတော့မိုင်းအလီ68နှစ်နဲ့မိုင်းအဟုံး28နှစ်တို့ဖြစ်ပါတယ် ပြံလို့ပြိခဲ့တဲ့ခုနှစ်ဦးစလုံးဟာနတ်မသူမျိုးနဲတဲ့မှာပြစ်မှုကျူးလွန်ခဲ့တဲ့သူတွေဖြစ်ကြပြီးတော့ချုပ်ရဲဆဲလို့နောက်နောက်မှထပ်မံမကျူးလွန်မှုဝန်ခံကြရရေးထုတ်စီပြီးတော့နေရက်ပြန်လုပိခဲ့တာဖြစ်ပါလေ။မွေးစေဝါ30ဆဲတဲ့သူတွေကိုအကျင့်စာရိတ္တပြုတ်ပြင်းရဲစခန်းမှာ6လကြာထိမ့်သိမ်းခဲ့ပြီးတော့ပြစ်မှုကျူးလွန်တဲ့သူတွေအနေနဲ့ကတော့ထိုက်သင့်တဲ့ပြစ်ဒဏ်ကြခံစေခဲ့တာဖြစ်ပါလေ။ PSLF TNAW အနေနဲ့တရားစီရင်ရေးဌာနဖွဲ့စည်းထားပြီးတော့ တံ biner ထဲမှာမွေးဆေးဝါးရောင်းဝယ်တုံးဆွဲတဲ့ຕူတွေနဲ့ຢາဇဝဲမှုကျူးလွန်တဲ့ຕူတွေကိုတရားဥပဒေအရအေးအေးယူဆောင်ရွက်လျက်ရှိနေပြီးຕူလူထုတွေ베ကင်းလုံးချုံစွာနေထိုင်နိုင်ဖို့အတွက်ဆောင်ရွက်လျက်ရှိနေပါတယ် ဘိနေတဲ့မဟာ6စစ်တေတာလာရှုမျိုးနဲ့ဟိုလောက်ကြေးရွာအနီးမှာတာငအမျိုးသားလူမြောင်ကြီးတက်မတော်ထီယန်ဝေနဲ့စစ်ကောင်စီတက်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတက်ဘက်ကစစ်ကိုင်အင်အားအများအပြားပူးဆောင်နေပါဗျာ ဩဂလ၁ရက်နေ့ညနေ၄နိုင်ခွဲအချိန်ကစတင်ပြီးတော့ TNW ကစစ်ကောင်စီတပ်စခန်းကိုထိုးစစ်ဆင်တိုက်ခတ်ရာမှာစစ်ကောင်စီတပ်လက်အောက်ခံစကခ66ခံလိုက်ရ68ရမခခံလိုက်ရ79စတဲ့စူပေါင်းအင်အား60ခန်းနဲ့ TNW တို့တိုက်ပွဲပြင်းထန်ခဲ့တာဖြစ်ပါတယ်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်လာရှိုးမြို့ကနေပြီးတော့ တိုင်ပွဲဖြစ်ပွားတဲ့နေရာကိုစစ်ကောင်စီတပ်ကစစ်ကူအများအပြားပို့ဆောင်ခဲ့ပြီးတော့လေကြောင်းနဲ့ပါခြိမ်းခြောက်မှုတွေပြုလုပ်ခဲ့ပါဗျာစစ်ကောင်စီတပ်နဲ့တအန်းတပ်မတော် TNV တို့အကြားဇူလိုင်လ23ရက်ကနေဩဂုတ်လ10ရက်နေ့အထိတိုင်ပွဲဆူဆူပောင်း12ကြိမ်ဖြစ်ပွားခဲ့ပြီးဖြစ်ပါတယ် TV ကိုစောင့်မြောကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ဒီသတင်းကိုတော့ PSLF TNV ရဲ့ဗဟိုရုံးချုပ်တင်ပြရာကနေတင်ဆက်ခဲ့တာပါ။ကျွန်တော်မိုက်အမလကန်းပါ။မိဘပြည်သူလူထုအားလုံးကိုစိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။